အခုနှစ်ရဲ့၅လတာကာလအတွင်းရန်ကုန်တိုင်းဒေသကြီးအတွင်းမှာဆိုရင်တော့သွေးလုံတုပ်ကွေးရောဂါကြောင့်ကလေးငယ်၅ဦးအထိသေဆုံးခဲ့ရတယ်ဆိုတဲ့သတင်းအကြောင်းပဲဖြစ်ပါတယ်။အခုနှစ်ရဲ့ပထမ၅လတာကာလအတွင်းမှာရန်ကုန်တိုင်းဒေသကြီးမှာတော့သွေးလုံတုပ်ကွေးရောဂါကြောင့်သေဆုံးခဲ့တဲ့ကလေးငယ်အရေအတွက်က၅ဦးအထိတောင်ရှိခဲ့တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိထားရတာဖြစ်ပါတယ်။ဟုတ်ပါတယ်2018ခုနှစ်ဇန်နဝါရီလ3ရက်ကနေမေလ31ရက်အတွင်းသွေးလိုတုပ်ကွေးရောဂါကူးစက်ခံရတာကြောင့်ရန်ကုန်တိုင်းမှာကလေး9ဦးသေဆုံးခဲ့တယ်လို့သိရပါတယ်။သေဆုံးခဲ့တဲ့ကလေးတွေကတော့တွန်တေးကွန်းချံကုန်းကြီးမြတ်တိုင်းအင်းစိန်နဲ့တာကေတာမြို့နယ်တို့မှလည်းဖြစ်ပါတယ်။ယခုနှစ်ပထမ9လအတွင်းမှာပဲသွေးလိုတုပ်ကွေးရောဂါကြောင့်ကလေးငယ်9ဦးသေဆုံးခဲ့တဲ့အတွက်ရန်ကုန်မှာခြင်ကြားလောက်လန်းနှိမ်နင်းရေးလုပ်ငန်းတွေထပ်တိုးဆောင်ရွက်ဖို့စီစဉ်နေတယ်လို့သွေးလိုတုပ်ကွေးနဲ့စင်ချေတော့စီမံချက်မန်နေဂျာကပြောပါရယ်ဒါနဲ့ပတ်သက်ပြီးတော့လည်းပြည်သူ့ကျန်းမာရေးဦးစီးဌာနကတာဝန်ရှိသူရဲ့ပြောကြားမှုတွေလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်အဲ့ကြတော့ရန်ကုန်တိုင်းမှာတော့လူများတဲ့အတွက်သွေးလိုတုပ်ကွေးကတော့များလာပေါ့သို့တော်လည်းပဲ anyway anyhow ဘလို့ပဲဖြစ်ပါစေဆရာတို့ကတော့လောလောဆယ်အခြေအနေမတ်လ31ရက်နေ့အခြေအနေကတော့ရန်ကုန်တိုင်းမှာရန်ကုန်တိုင်းဟာမြန်မာနိုင်ငံပြည်내အတိုင်းအသီးသီးမှာတော့သွေးလိုတုပ်ကွေးရောဂါဖြစ်ပွားမှုအများဆုံးပြည်내နဲ့အတိုင်းဆရာတို့ကဖြစ်ပါတယ်ရန်ကုန်တိုင်းဒေသကြီးမှာဆိုရင်တော့ပြီးခဲ့တဲ့နှစ်ကသွေးလွန်တုပ်ကွေးရောဂါဖြစ်ပွားတဲ့လူဦးရေက9000ကျော်အထိတောင်ရှိခဲ့ပြီးသေဆုံးခဲ့တဲ့လူဦးရေအနေနဲ့ဆိုရင်တော့60ကျော်အထိရှိခဲ့တယ်။ဒီလိုမျိုးဖြစ်ပွားမှုကတော့နှစ်စဉ်မြင့်တက်လာတာဖြစ်တယ်လို့လည်းသိရပါတယ်။အဲဒါကြောင့်ပဲအခုနှစ်မှာဆိုရင်တော့သွေးလွန်တုပ်ကွေးရောဂါကိုထိန်းချုပ်နိုင်မှုမိုးဥကြကာလကနေစတင်ပြီးတော့ခြင်ကြားပိုးလောက်လန်းနဲ့တက်ကြီးခြင်နှိမ်နင်းရေးလုပ်ငန်းတွေဒါတွေကိုလည်းလှုပ်ဆောင်သွားမှာဖြစ်တယ်လို့ပြောကြားထားပါတယ်။သွေးလွန်တုပ်ကွေးရောဂါဖြစ်ပွားမှုနှုံမြင့်မာတဲ့မြို့နယ်တွေဖြစ်ကြတဲ့လိုင်သာယာမြို့နယ်အင်းစိန်မြို့နယ်နဲ့တောင်တကုံတို့အပြင်တခြားမြို့နယ်ပေါင်း20မှာဆိုရင်လည်းပိုးလောင်လန်းနှိမ်နင်းရေးတွေလှုပ်ဆောင်မှုအတွက်အဘိတ်ဆေးတွေကိုအချိုးကျခွဲဝေထားပြီးဖြစ်တယ်လို့လည်းပြောကြားထားတာဖြစ်ပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့နေပြည်တော်ပြည်သူ့ကျန်းမာရေးဦးစီးဌာနသွေးလွန်တုပ်ကွေးစင်တရောက်စီမံချက်မန်နေဂျာဖြစ်တဲ့ဒေါက်တာဇော်လင်းရဲ့ဆက်လက်ပြောကြားမှုတွေကိုဖွင့်ပြပေးလိုက်ရပါတယ်ရှင်။action but several action ဝင်ရမယ် action ဝင်ဖို့အတွက်လည်းပဲဆရာကျွန်တော်ကဒီမှာအသေးစိတ်တော့ဒါဆရာပြောပြထားပါတယ်ကာခွေရေးမှာဆောင်ရွက်မဲ့လုပ်ငန်းတွေကုသရေးမှာဆောင်ရွက်မဲ့လုပ်ငန်းတွေပြီးလို့ရှိရင်ဆရာတို့ကနေပြမလူဒုပါပါဝင်ဆောင်ရွက်မဲ့လုပ်ငန်းတွေဆရာ presentation တော့အသေးစိတ်ဆရာတို့ပြောထားအလွယ်အောင်ပြောရင်အဓိကတော့ဆရာပိုးလောက်လန်းနှိမ်နှင်းကြဖို့ကိုဆရာဆက်လက်ပြီးဆောင်ရွက်မှာဖြစ်ပါတယ်နောက်တက်ကြီးချင်းနှိမ်နှင်းဖို့ကိုလည်းတပြိုင်တည်းထဲတွဲပြီးဆရာတို့ဆောင်ရွက်နေမှာဖြစ်ပါတယ်တမင်းယခုနှစ်အတွက်သွေးလိုတုပ်ကွေးရောဂါကြိုတင်ကောက်ွယ်ရေးပြင်ဆင်ထားမှုအခြေအနေတင်ပြခြင်းနဲ့လုပ်ငန်းညှိနှိုင်းအစည်းအဝေးကိုတော့ဇွန်လ9ရက်ကစမစ်ပတ်ဗျူဟိုတယ်မှာပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။